မင်္ဂလာပါခင်ဗျာ e-square b computer မှာကြိုဆိုပါရစေကျွန်တော်ကတော့နိုင်လေးထုံးပါကျွန်တော်ကဒီရဲ့သင်ခန်းစာလေးမှာဆိုရင်တော့ PowerPoint မှာအရန်အသုံးဝင်တဲ့ဓာတ်ပုံတွေကိုကျွန်တော်တို့ PDF file အနေနဲ့ပြုလုပ်ပြီးတော့ photo album အနေနဲ့ပြုလုပ်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးမှာဖြစ်ပါတယ်ကိုယ့်ရဲ့အမှတ်တရဓာတ်ပုံတွေအများကြီးကိုကျွန်တော်တို့က photo album အနေနဲ့ပြုလုပ်ပြီးတော့ဖိုင်တစ်ဖိုင်နဲ့အနေနဲ့စုစည်းထားချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့အလုပ်လျှောက်ဖို့ရာအတွက်ကိုယ့်ရဲ့ CV form ကိုဓာတ်ပုံလေးတွေရိုက်ပြီးတော့မှ PDF file အနေနဲ့စုပြီးတော့မှအလုပ်လျှောက်ဖို့ရာအတွက်သုံးချင်တာပဲဖြစ်ဖြစ်ကျွန်တော်တို့ PowerPoint software နဲ့အလွယ်ကူဆုံးနဲ့ကျွန်တော်တို့ပြုလုပ်လို့ရပါတယ်ပြုလုပ်လို့ရတဲ့နည်းလမ်းတွေကတော့အများကြီးပဲရှိတယ်ပေါ့နော်အဲ့ထဲကနေပြီးတော့မှကျွန်တော်ကတော့အလွယ်ကူဆုံးနဲ့ photo album ပြုလုပ်လို့ရတဲ့နည်းလမ်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့က PowerPoint နဲ့ပြုလုပ်မှာဖြစ်တဲ့အတွက်ဒီရဲ့သင်ခန်းစာလေးကိုပြပေးဖို့ရာအတွက် PowerPoint software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် PowerPoint software လေးပွင့်လာပြီဆိုရင်တော့ကျွန်တော်တို့ blank presentation ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်လက်ရှိကျွန်တော်တို့ဒီရဲ့စာတွေကလောလောဆယ်ကျွန်တော်တို့အတွက်အသုံးမလိုအပ်သေးတာဖြစ်တဲ့အတွက်ကျွန်တော်တို့ဘာတန်းလေးနဲ့ဆက်လက်မှတ်ပြီးတော့မှ delete နဲ့ကျွန်တော်တို့ဖြတ်ချလိုက်ပါမယ်ဆက်လက်လေးမှတ်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ delete နဲ့ဖြတ်ချလိုက်ပါမယ်အခုလက်ရှိကျွန်တော်တို့ဒီရဲ့သင်ခန်းစာလေးကဓာတ်ပုံတွေအများကြီးကိုစုစည်းပြီးတော့မှ file တစ် file နဲ့အနေနဲ့ photo album ပြုလုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ပြုလုပ်ချင်တဲ့ကိုယ့်ရဲ့ဓာတ်ပုံလေးတွေကိုကျွန်တော်တို့အရင်ဆုံးထည့်ပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ပုံမှန်အတိုင်း PowerPoint software ထဲမှာဓာတ်ပုံတွေထည့်ချင်တယ်ဆိုရင်တော့ insert ဆိုတဲ့တက်ထဲကနေဝင်ပြီးတော့မှ picture ဆိုတာနဲ့ကျွန်တော်တို့ဓာတ်ပုံလေးတွေကိုထည့်ပေးရပါတယ်ဒီရဲ့သင်ခန်းစာလေးမှာတော့ကျွန်တော်တို့ကပုံမှန်အတိုင်းဓာတ်ပုံလေးတွေကိုထည့်ချင်တာမဟုတ်ဘဲနဲ့photo album အနေနဲ့ပြုလုပ်ချင်တာဖြစ်တဲ့အတွက်ဒီဘက်ဘေးလေးမှာရှိနေတဲ့ photo album ဆိုတဲ့ထဲကိုကျွန်တော်တို့တစ်ချက်ဝင်ပေးရမှာဖြစ်ပါတယ်ဝင်ပြီးသွားပြီဆိုရင်တော့ဒီရဲ့အောက်မှာရှိတဲ့ new photo album ဆိုတဲ့ထဲကိုဆက်ပြီးတော့ဝင်ပေးရမှာဖြစ်ပါတယ်ဝင်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ find it ဆိုတဲ့နေရာလေးတွေကိုဝင်ပြီးတော့မှကိုယ့်ရဲ့ computer ထဲမှာကို photo album ပြုလုပ်ချင်တဲ့ဓာတ်ပုံလေးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်နမူနာအနေနဲ့ဓာတ်ပုံလေးတွေသိမ်းထားတဲ့နေရာလေးကိုတစ်ချက်လောက်သွားလိုက်မယ်ပေါ့နော်ဒီတော့ဓာတ်ပုံတွေရှိတာလေးကကျွန်တော်တို့ဒီရဲ့ထဲမှာ wallpaper ဆိုတဲ့ထဲကနေပြီးတော့မှpre-wed ရိုက်ထားတဲ့ဓာတ်ပုံလေးတွေကိုကျွန်တော်နမူနာအနေနဲ့ဒီ photo album လောက်ပြပေးမယ်ပေါ့နော်အခုဒီထဲကနေပြီးတော့မှကိုကပုံလေးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့မှပြုလုပ်လို့ရတယ်ဒီပုံလေးတစ်ပုံနဲ့ကျွန်တော်တို့ထည့်ချင်တယ်ဆိုရင်သူ့ကိုဆက်လက်ပေးမယ်အောက်မှာရှိတဲ့ insert ဆိုတာကိုကျွန်တော်တို့နှိပ်ပြီးတော့မှဓာတ်ပုံလေးကိုထည့်လိုက်လို့ရတယ်ဒါမှမဟုတ်ကိုကဒီထဲမှာရှိတဲ့ပုံလေးတွေကိုရွေးချယ်ပြီးတော့ထည့်ချင်တယ်ဆိုရင်ပထမပုံလေးကိုဆက်လက်ပေးထားမယ် keyboard ကနေပြီးတော့ control ကိုလက်ကဖိပြီးတော့မှကိုထည့်ချင်တဲ့ပုံလေးတွေကိုကျွန်တော်တို့ selection လိုက်ပြီးတော့မှပေးလို့ရပါတယ်ဒါကတော့တပုံချင်းလိုက်ပြီးတော့ select ပေးချင်တဲ့အခါမှာ keyboard ကနေပြီးတော့ control ကိုဖိပြီးတော့မှ select လိုက်ပြီးတော့ပေးတာဖြစ်ပါတယ်ဒီလိုမှကိုကပုံတွေကိုရွေးပြီးတော့မှမထည့်ချင်ဘူးဒီရဲ့ဓာတ်ပုံကနေပြီးတော့မှအောက်ဆုံးဓာတ်ပုံလေးထိကျွန်တော်တို့အားလုံးထည့်လိုက်ချင်ပါတယ်ဆိုရင်ကျွန်တော်တို့ရှစ်ကိုဖိပြီးတော့မှကလစ်တစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့အပေါ်မှာရှိနေတဲ့ဓာတ်ပုံနဲ့အောက်ဆုံးမှာရှိနေတဲ့ဓာတ်ပုံရဲ့ဂျားတွေကပုံတွေအားလုံးကိုတစ်ပြိုင်တည်းသူက selection လုပ်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုး select ပေးပြီးသွားပြီဆိုရင်တော့အောက်မှာရှိတဲ့ insert ဆိုတာလေးနှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့တစ်ပြိုင်တည်းကျွန်တော်တို့ထည့်ထားတဲ့ဓာတ်ပုံလေးတွေကအခုနေရာလေးမှာကျွန်တော်တို့ရောက်လာပါလိမ့်မယ်တစ်ကနေပြီးတော့ကျွန်တော်တို့25ပုံကျွန်တော်တို့ရှိတယ်ပေါ့နော်ဒီပုံတွေအားလုံးကျွန်တော်တို့က photo album အနေနဲ့ပြုလုပ်မှာဖြစ်တဲ့အတွက်အောက်မှာရှိနေတဲ့ create ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်ပါမယ် create နှိပ်လိုက်တာနဲ့တပြိုင်တည်း PowerPoint software ထဲမှာအခုလိုမျိုး photo album ဆိုတဲ့စာတန်းလေးနဲ့ခေါင်းစဉ်လေးတစ်ရွက်ကျွန်တော်တို့ဒီမှာ slide လေးတစ်ခုတိုးလာပြီးတော့မှအောက်မှာကျွန်တော်တို့ထည့်ခဲ့တဲ့ဓာတ်ပုံ25ပုံကသူ့လိုအစဲအတိုင်းလေးဖြစ်နေတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒီတော့ဒီရဲ့ဓာတ်ပုံလေးတွေမှာကျွန်တော်တို့ကနေရာအထားသူလေးတွေထပ်ပြီးတော့မှချဲကျင်နေဆိုရင်လည်းကျွန်တော်တို့ရပါတယ်ဒါပါတော့ဒီရဲ့ပုံလေးနဲ့ဒီအောက်ကပုံလေးနဲ့ကိုအထားအောက်နေရာလေးတွေပြောင်းလဲကျင်နေဆိုရင်မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှအလွယ်တကူပဲအထားအောက်ကျွန်တော်တို့ပြောင်းလဲလိုက်လို့ရပါတယ်ပြီးရဒီပုံနဲ့ဒီပုံနဲ့ကိုလည်းကျွန်တော်တို့နေရာပြောင်းကျင်နေဆိုရင်အခုလိုမျိုးလေးကျွန်တော်တို့အထားအောက်ပြောင်းလဲလိုက်လို့ရတယ်ပေါ့ပြီးရဒီအပေါ်မှာရှိနေတဲ့ကျွန်တော်တို့က photo album ဆိုတဲ့ဒီရဲ့စာတန်းလေးမှာကျွန်တော်တို့က design လေးတွေမကြိုက်လို့ပြန်ပြီးတော့ထည့်ချင်တယ်ဆိုရင်လည်းအပေါ်ဘားတန်းလေးမှာရှိနေတဲ့ကျွန်တော်တို့ design ဆိုတဲ့ထဲကိုဝင်ပြီးတော့မှကိုကြိုက်နေတဲ့ design လေးတွေကိုကျွန်တော်တို့အလွယ်တကူရွေးချယ်ပြီးတော့မှကျွန်တော်တို့အသုံးပြုလို့ရပါတယ်ဒီထဲကနေပြီးတော့မှကျွန်တော်ဒီမှာဒီရဲ့ photo album ဆိုတဲ့ဒီ design လေးကိုကြိုက်နေတဲ့အတွက်သူ့ကိုကလစ်တစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်တည်းသူ့မှာကတခါတည်း
ready လုပ်ပြီးသား template လေးတွေဖြစ်တဲ့အတွက်ပုံတွေအားလုံးမှာကျွန်တော်တို့ထည့်ထားတဲ့ photo album ဆိုတဲ့ template လေးကအောက်ကပုံတွေပါတခါတည်းသူ့လိုဝင်သွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ကိုယ့်ရဲ့စိတ်တိုင်းကျ photo album design ကိုဖန်တီးလို့ရပါတယ်တကယ်လို့ကိုကဒီထဲမှာရှိနေတဲ့ design လေးတွေကိုမကြိုက်ဘူးဆိုရင်တော့ဒါစိတ်တိုင်းကျ design တွေလည်းကျွန်တော်တို့ဖန်တီးပြီးတော့မှပြုလုပ်လို့ရတယ်ပေါ့နော်အခုလောလောဆယ်တော့ကျွန်တော်ကဒီပုံစံတိုင်းလေးပဲကြိုက်တဲ့အတွက်ဒီတိုင်းလေးထားလိုက်ပါမယ်ဒီတော့ဒီရဲ့ပုံ25ပုံလုံးကိုကျွန်တော်တို့ကPowerPoint နဲ့ file လေးတွေကိုတော့ကျွန်တော်တို့ဆက်လက်ချပြီးသွားပြီပေါ့နော်ပြီးရင်ဒီရဲ့ပုံလေးတွေကိုကျွန်တော်တို့က photo album အနေနဲ့ PDF file လေးအနေနဲ့စုစည်းပြီးတော့မှတင်ထားကြတာဖြစ်တဲ့အတွက်ပုံကိုကျွန်တော်တို့စေ့ပေးရတော့ပါမယ်ဒါကြောင့်ကျွန်တော်တို့ file နဲ့နေပြီးတော့စေ့စွာလေးနဲ့စေ့လိုက်ပါမယ်စေ့ပြီးသွားပြီဆိုရင်တော့လက်ရှိကျွန်တော်တို့ပြုလုပ်ထားတဲ့ file လေးကို PowerPoint file အနေနဲ့ကျွန်တော်တို့အရင်ဆုံးတင်ထားကြတယ်ဆိုရင် browse ဆိုတဲ့ထဲကိုဝင်ပြီးတော့မှကိုသိမ်းကျင်တဲ့နေရာလေးကိုရွေးချယ်ပြီးတော့ကျွန်တော်တို့တင်ထားခဲ့လို့ရပါတယ်ကျွန်တော်ဒီမှာ desktop ပေါ်မှာ file name လေးကို photo album ဆိုတဲ့ file name လေးနဲ့ PowerPoint file လေးနဲ့အရင်ဆုံးတင်ခဲ့လိုက်ပါမယ်ဒါကြောင့်ကျွန်တော်တို့ဒီမှာစေ့စွာလေးနှိပ်ပြီးတော့မှကျွန်တော်တို့တင်ခဲ့လိုက်တင်ပြီးသွားပြီဆိုရင်တော့အခုဒီရဲ့ file လေးကကျွန်တော်တို့ PowerPoint file နဲ့တင်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ software လေးကိုကျွန်တော်တို့ပိတ်ပြီးတော့မှဘယ်အချိန်မှကျွန်တော်တို့ပြန်ဖွင့်အဲ့ဒီ file လေးကကျွန်တော်တို့ PowerPoint file နဲ့တင်ထားခဲ့တာဖြစ်တဲ့အတွက်ကိုကြိုက်တဲ့အချိန်မှာပြန်ပြီးတော့ဖွင့်လို့ရတယ်ပေါ့နော်ဒီမှာကျွန်တော်တို့ desktop ပေါ်မှာ photo album ဆိုတဲ့ PowerPoint file name လေးနဲ့ကျွန်တော်တို့ပေးခဲ့လိုက်ပါတယ်သူ့ကိုပြန်ဖွင့်လိုက်တယ်ဆိုရင်လည်းကျွန်တော်တို့ဒီမှာအစောနောက်ကပြုလုပ်ထားတဲ့နေရာလေးကိုပဲကျွန်တော်တို့ပြန်လဲပြီးတော့ရောက်ရှိမှာဖြစ်ပါတယ်တကယ်လို့ကိုက PowerPoint file နဲ့မသိခဲ့ဘူးဆိုရင်တော့အစကနေပြီးတော့ပြန်ပြီးတော့လှုပ်နေရမယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့အရင်ဆုံးကိုကပုံလေးတွေကိုအစီအည်ထားပြီးသွားပြီဆိုရင် PowerPoint file လေးနဲ့အရင်ဆုံးသိမ်းပေးထားခဲ့ပါမယ်သိမ်းပြီးသွားပြီဆိုရင်တော့ဒီပုံကိုကျွန်တော်တို့က PDF file လေးအနေနဲ့သိမ်းကျင်တာဖြစ်တဲ့အတွက် file နဲ့နေပြီးတော့မှစိတ်အလေးနဲ့ထပ်ပြီးတော့မှသိမ်းလို့ရတယ်ပြီးရင်တော့ browse ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်တော့ save as type ဆိုတဲ့ format နေရာလေးမှာ PowerPoint presentation ဆိုတဲ့ DF format နဲ့သိမ်းလို့မရတော့ဘူးကျွန်တော်တို့က PDF file အနေနဲ့သိမ်းချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ PDF ဆိုတာလေးကိုကျွန်တော်တို့ရွေးပြီးတော့မှ save ဆိုတာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်တကယ်လို့ဒီကနေပြီးတော့မှကျွန်တော်တို့ PDF file အနေနဲ့မစေ့ချင်ဘူးဆိုရင်လည်းကျွန်တော်တို့နောက်ထပ်နည်းလမ်းလေးတစ်ခုရှိတယ် file နဲ့နေပြီးတော့မှ export ဆိုတဲ့ထဲကိုကျွန်တော်တို့သွားပေးရပါမယ်ပြီးရင်တော့ကျွန်တော်တို့က PDF file အနေနဲ့သိမ်းချင်တာဖြစ်တဲ့အတွက် create PDF ဆိုတဲ့ထဲကိုဝင်မယ်ပြီးရင်တော့ဒီမှာရှိနေတဲ့ create PDF ဆိုတဲ့ထဲကိုကျွန်တော်တို့ဆက်ပြီးတော့သွားပေးရပါမယ်သွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ file name လေးကိုပေးချင်တဲ့ file name လေးပေးပြီးတော့မှအောက်မှာရှိနေတဲ့ public ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်တည်းဒီအောက်လေးမှာကျွန်တော်တို့ processing ဆိုပြီးတော့မှအောက်မှာကျွန်တော်တို့အမဲရောင်တန်းလေးပြေးသွားပါလိမ့်မယ်ဒါကတော့ကျွန်တော်တို့ပုံတွေအားလုံးကို PDF file အနေနဲ့သိမ်းပေးနေတာကိုကျွန်တော်တို့ခဏလေးစောင့်ပေးရမှာဖြစ်ပါတယ်ဒီမှာလဲကျွန်တော်တို့စတန်လေးပေါ်လာတယ်ပေါ့နော်ကျွန်တော်တို့ press ESC key ရဲ့ဒီဥစ္စာကိုကျွန်တော်တို့ cancel လုပ်ချင်လို့ဆိုရင် keyboard ကနေပြီးတော့မှ ESC clock ကိုနှိပ်ပေးပါလို့ပြောပါတယ်ကျွန်တော်တို့ဘာမှလုပ်เสียမလို့ဒါလေးကျွန်တော်တို့ပြည့်အောင်စောင့်ပေးရမှာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ကပြည့်သွားတာနဲ့တပြိုင်တည်းသူ့လိုကျွန်တော်တို့ပုံတွေအားလုံးက PDF file လေးအနေနဲ့ကျွန်တော်တို့ပြုလုပ်ပြီးတော့ပုံလေးတွေအားလုံးကိုကျွန်တော်တို့ဆင်ပေးသွားတာကိုကျွန်တော်တို့တွေ့ရပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့ PDF file လေးအနေနဲ့လည်းစေပြီးသားလေးဖြစ်သွားပြီပေါ့နော်ဒီ file လေးကိုကျွန်တော်တို့ပြန်ဖွင့်ကြည့်လိုက်လို့ဆိုရင်ကျွန်တော်တို့အစောနောက်က PowerPoint နဲ့ဓာတ်ပုံတွေအများကြီးကိုစုစည်းပြီးတော့ PDF file လေးအနေနဲ့ပြုလုပ်ခဲ့ထားတဲ့ပုံလေးတွေဖြစ်ပါတယ်ဒီရဲ့နီလန်ကိုအသုံးပြုပြီးတော့မှကိုယ့်ရဲ့အမှတ်တရဓာတ်ပုံတွေပဲဖြစ်ဖြစ်ဒါမှမဟုတ်အလုံးရှားဖို့ရာအတွက် CV file ပုံတွေရိုက်ပြီးတော့မှ PDF file အနေနဲ့စုစည်းပြီးတော့ထားကြတာပဲဖြစ်ဖြစ် PowerPoint နဲ့ကျွန်တော်တို့အလွယ်ကူဆုံးပြုလုပ်လို့ရပါတယ်ဒါဆိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်အသုံးဝင်တဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်ကျွန်တော်မျှဝေပေးလိုက်တာဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် PowerPoint နဲ့အခုလိုမျိုး PDF file လေးအနေနဲ့ပြုလုပ်တတ်နေပါပြီ photo album အနေနဲ့ပြုလုပ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DOND dance ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်
အားလုံးအဆင်ပြေကြပါစေခင်ဗျာ